င်မာလ20ရက်နေ့မှာကြာရောက်တဲ့62နှစ်ပြည့်မျိုးသားအောင်ပွဲနေ့မှာလက်ရှိကျင်းထောင်တည်တည်မှာကြံနေသေးတဲ့နိုင်ငံရေးအကျဉ်းသားတွေအများဆုံးလွတ်မြောက်စေဖို့နဲ့ပြည်တွင်းစစ်ရဲဆဲဖို့အတွက်ရန်ကုန်မြို့ဗိုလ်ထောင်ဖရားမှာနိုင်ငံရေးအကျဉ်းသားဟောင်းတွေကမေတ္တာပို့ဆူတောင်းခဲ့ကြပါတယ်ဒီစုတောင်းပွဲကိုမကြသေးခင်ကကျင်းထောင်ကပြန်လည်လွတ်မြောက်လာတဲ့စစ်ဆက်ရှိမျိုးသက်ကြောင်းသားကောင်းဆောင်ဆန်းချောင်းကိုကိုကြီးနဲ့မဆုစုနေတို့အပါအဝင်လူကြီး200လောက်တက်ရောက်ခဲ့တယ်လို့သိရပါဗျာ။ကျွန်တော်တို့ကျင်းပတင်ခဲ့တဲ့နိုင်ငံရေးကျင်းသားအကျဉ်းသားတွေအားလုံးစစ်ဆက်ရှိမျိုးသက်ကြောင်းသားကောင်းဆောင်တွေအားလုံးကြောက်ကြရည်တွေကိုဆောင်လာပါတော့။ဒီမှာပြည်ကျွန်တော်တို့လုတ်ခဲ့တာပေါ့။ဒီကလွတ်ရည်တွေကျွန်တော်တို့လုတ်ခဲ့တာပေါ့။ဒီမြို့သားအောင်မင်းနေမှာစုတောင်းပွဲဆိုတော့ကျွန်တော်တို့အကျဉ်းသားမှာထောင်လုံးမှာခံနေကြံနေခဲ့တဲ့တောင်နိုင်ငံရေးကျင်းသားတွေအားလုံးလွတ်ရည်တွေကိုဆောင်လာလို့ပါတော့။နိုင်ငံရေးပြည်သူ့စုတောင်းပွဲတော့ကြာပါဒီစုတောင်းပွဲမှာနိုင်ငံရေးကျင်းသားဟောင်းတွေ2000ခုမျိုးဆက်ဗမာတပြည်လုံးဆိုင်ရာအကြောင်းသားများတမကအဖွဲ့နဲ့မျိုးဆက်တဲ့လူငယ်များအစည်းအရုံးတို့ကအချက်နှစ်ချက်ပါပူးတဲ့ကြေညာချက်ကိုထုတ်ပြန်လိုက်ပါတယ်ဒီထုတ်ပြန်ချက်ထဲမှာဒတိုင်းမြေလုံးပြည့်ခတ်ရက်စဲပြီးသာဝရငြိမ်းချမ်းရေးအတွက်ငြိမ်းချမ်းရေးဆွေးနွေးပွဲပေါ်ဆောင်ပေးဖို့နဲ့နိုင်ငံရေးကျင်းသားတွေကိုချွင်းချက်မရှိအမြန်ဆုံးလှုပ်ပေးဖို့တောင်းဆိုထားတာပါဒါအပြင်နိုင်ငံရေးကျင်းသားတွေကိုရာဇဝတ်သားပုံစံအဖြစ်တံပါရဦးသိန်းစိန်ကပြောဆိုသွားခဲ့တာနဲ့ပတ်သက်လို့ဒီစုတောင်းပွဲကိုတက်ရောက်လာတဲ့ဆန်းချောင်းကိုကိုကြီးကအခုလိုတုံ့ပြန်ပြောဆိုလိုက်ပါတယ်။နောက်ပြီးတော့မင်းကဦးသိန်းစိန်ပြောသွားတဲ့ဇာတ်နိုင်ငံရေးကျင်းသားမရှိပါဘူးဆိုတဲ့ဇာတ်တော့ဟုတ်တော့တော့စိတ်မကောင်းဖြစ်နေတာ။ဒါမြန်မာနိုင်ငံရဲ့အနာဂတ်အတွက်မကောင်းဘူး။ဒီနိုင်ငံရဲ့ပြဿနာတွေကိုရှင်းရှင်းနဲ့ဆိုရင်ရှိနေတဲ့ပြဿနာတွေကိုကျွန်တော်ဆိုင်လက်အစီအတိုင်းလက်ခံနိုင်ဖို့အရေးကြီးတယ်။အဲ့လိုလက်မခံနိုင်ဘဲနဲ့မျက်လုံးစုံဝင့်ညင်းနေတဲ့ဆိုလို့ရှိရင်တော့နိုင်ငံရဲ့အမျိုးသားပြန်လည်တင့်မြတ်ရေးကိုရှေ့သွားမယ်လို့ဆိုမနက်ကတည်းကတည်းကလို့ညလာဝေးပါမှာ။အာတော်ရည်ကိုလည်းလို့ဆိုတဲ့တိုင်းလေးကိစ္စကိုပြောတဲ့။မြန်မာနိုင်ငံမှာယုံကြည်ချက်ကြောင့်ကြေကြခံနေရတဲ့နိုင်ငံရေးကျင်းသား1600ကျော်ရှိတယ်လို့ထိုင်းနိုင်ငံအခြေစိုက်နိုင်ငံရေးကျင်းသားများကွန်ကြီးဆောက်ရှောက်ရေးတင် AAPP ရဲ့အင်တာနက်စာမျက်နှာမှာဖော်ပြထားကြပါခင်ဗျာ။